အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြေးတက်တဲ့အားလုံးပဲမင်္ဂလာပါ ဥရောပ Champion League ပြိုင်ပွဲကြီးရဲ့ရှုံးထွားအဆင့်ပွဲစဉ်တွေကို မဲနိုင်ရေးဆွဲခဲ့သလို ကျွန်တော်တနင်္လာနေ့မှာပဲ Europa League ရဲ့ 32 သင်းအဆင့်အပါအဝင် Europa Conference League ပြိုင်ပွဲရဲ့ 32 သင်းအဆင့်ပွဲစဉ်တွေအားလုံးကိုလည်းမဲနိုင်ရေးဆွဲတယ် Champion League ကတော့ simple ပေါ့လေ Champion League ကထွက်သွားတဲ့တက်တရရတဲ့အသင်းတွေက Europa League ရဲ့ 32 သင်းအဆင့်ကိုရောက်တယ် Europa League ရဲ့ 32 သင်းအဆင့်ကိုတက်လာတဲ့အသင်းတွေက သူတို့အုပ်စုမှာဒုတိယရတဲ့အသင်းတွေဖြစ်ပြီးတော့ သူတို့ချင်းချင်းပြန်တွေးလို့ သူတို့က 32 Manchester City တွက်တော့တကယ်ကိုကျေနပ်စရာဒရင်ဒရောလို့ပြောရမှာပေါ့လေ။ဘာသာပြောရပြ။အကောင်းဆုံးအသင်းကသူတွေ့လို့ရတဲ့အသင်းတွေရဲ့အားနည်းဆုံးအသင်းနဲ့တွေ့ရတာဖြစ်ပြီးတော့စီစီကတော့ထုံးစံတိုင်းယူရိဖာရဲ့ချန်ပီယံလိဂ်ရောက်ရင်သူတို့ဟာအမြဲတမ်းကံကောင်းလေးရှိတဲ့အသင်းဖြစ်ပြီးတော့နောက်ထပ်ပွဲချောင်းထပ်ပြီးကြတယ်။ လက်ရှိချန်ပီယံဆုကိုရနိုင်တဲ့ရယ်မက်ဒရစ်အသင်းပေါ်လေပြိုင်ပွဲရဲ့စလေးချိန်ချန်ပီယံရယ်မက်ဒရစ်အသင်းကအာဘီလိုက်ဆက်နဲ့တွေ့ပါတယ်မန်ချက်စတာစီးတီးရဲ့အုပ်စုအတွင်းကပြိုင်ပွဲနဲ့တွေ့မှာပါအာဘီလိုက်ဆက်ကိုမက်ဒရစ်ကပြီးခဲ့တဲ့တစ်နှစ်ကတုန်းကအုပ်စုအတွင်းမှာတွေ့ဘူးတယ်တယောက်တစ်ကြောစီနိုင်ထားတယ်လိုက်ဆက်ဟာသူ့အတူတော့အစိတ်ရှိတဲ့အသင်းဖြစ်တယ်ဒါပေ
ပြည်ပွဲဖြစ်တယ်လက်ရှိမရူစီယိုစာရီအသင်းကစီးဒီမာဖီလိုဆိုဖီကောင်းတဲ့ဖီစီကယ်ရောဒါနီဘီဟာပိုင်ရောအားကောင်းတဲ့အသင်းဖြစ်ပေမဲ့ဘိုင်မြူနစ်အသင်းကလာစီယိုတက်ပူကောင်းတဲ့အသင်းမျိုးဖြစ်တယ်နောက်တစ်ခုကတော့ဘိုင်မြူနစ်အသင်းကအခုတန်ရပြဿနာတွေရှိနေတယ်ဒီဟာဒီဟာတိုမတ်စ်တူခဲအတွက်အရင်အသင်းလောက်တောင်မကောင်းဘူးလို့ပြောသည့်တိုင်အောင် ပိုင်ရန်ကတော့လာစီယိုတက်ကောင်းတလုံးမြင့်တဲ့အသင်းဖြစ်တဲ့ကြောင့်သိပ်ပြတ်တာမရှိဘူးလေမီကယ်အာတီတာရဲ့အာစနယ်ကတော့ချန်ပီယံလိမှာပေါ်တိုနဲ့တွေ့တာပေါ့လေကျွန်တော်ပေါ်တိုကိုအာစနယ်ကနော့ကောက်စိတ်မှာတစ်ချိန်နိုင်မှုတယ်အဲ့ကနေကျွန်တော်ကွာတာဖိုင်နယ်တက်ဖို့တယ်ဒါပေမဲ့အဲ့နောက်ပိုင်းမှာတွေ့သမျှချန်ပီယံလိပွဲတိုင်းမှာအာစနယ်ဟာရှုံးထွက်အဆင့်ကလှည့်ပြန်ခဲ့ရတာက
လေးမှာဂျိုဆေမော်ရင်းနဲ့ချန်ပီယံဖြစ်တယ်ဒီလိုပဲဥရောပမှာယူရိုပါလီမှာလည်းချန်ပီယံစူပါကပ်မှာလည်းချန်ပီယံဖြစ်ပြီးတော့ဥရောပပြိုင်ပွဲတွေမှာတကယ်ကိုအတွေ့အကြုံများတဲ့အသင်းဖြစ်တယ်အာတေတာအသင်းကအခုလက်ရှိအနေအထားအရအတွေ့အကြုံပိုင်းကလွဲရင်ကျန်တဲ့ပိုင်းမှာတော့ပိုတူတဲ့အများကြီးတားတယ်အထူးသဖြင့်ဥရောပအတွေ့အကြုံပိုင်းအထူးသဖြင့်အဝေးကွေးသွားကန်တဲ့ပွဲမှာဒီယာဒီမာအာစတယ်က PSV Eindhoven ကိုတည်ရအာစီလန့်ကိုရှုံးနေထားပြီးတော့ဆဗီယာကိုနိုင်ထားတယ်သူတို့ရဲ့အဝေးကွင်းဖောင်းလက်ရှိပေါ်တိုကဘာစလိုနာနဲ့နှစ်ကြော့လုံးရှုံးထားပေမဲ့သူတို့ကစားပုံတော်တော်လေးကောင်းခဲ့တယ်ဆိုတော့ပေါ်တိုနဲ့အာဆနယ်ဘက်ကတော့နည်းနည်းလေးတော့ထိုက်ဖြစ်ပေမဲ့အာဆနယ်သင်းရဲ့လက်ရှိဖောင်းရဲ့ခြေစွမ်းရဲ့နောက်ကစားမတွေရဲ့အင်အားနောက်တစ်ခုကအာဆနယ်သင်းရဲ့လက်ရှိ play style ကြောင့်ပဲဒီပွဲကတော့အာဆနယ်အသင်းအတွက်အခြေအနေကောင်းမဲ့ပွဲပေါ့လေဒီနေရာမှာကျွန်တော်တို့နောက်ထပ်စိတ်ဝင်စားစရာပွဲက PSV Eindhoven နဲ့ Dortmund ပေါ့လေကျွန်တော်တင်တော့ဒီပွဲကတော့ Borussia Dortmund အတွက်သိမ့်မခတ်လို့ PSV ကလည်းအလောက်ကြီးကောင်းတာမဟုတ်ဘူးကြည့်ကောင်းမဲ့ပွဲပဲတသိန်းတသိန်းကြမှာဒေါ်မန်အသာစီးရဖို့များတယ်နောက်ထပ်တစ်ပွဲက Paris Saint-Germain နဲ့ Real Sociedad Real Sociedad ကတကယ်ကိုမာကျောတဲ့အသင်းပြ Sociedad ကိုကြည့်ရတာကကစားပုံအရန်ကောင်းတယ်ဆွတ်မှတ်ဖွယ်ရှိတယ်ဘောလုံးကင်ထားနိုင်တယ်တကယ်ကိုနီးပြူဟာကောင်းကောင်းကစားနိုင်တဲ့အသင်းဖြစ်ပြီးတော့အုပ်စုတွင်မှာလည်းတကယ်ကိုတည်ငြိမ်တဲ့အသင်း Paris Saint-Germain ကတော့နောက်ဆုံးအချိန်မှာတကယ်ကိုအကျိတ်နဲ့ကန်ပြီးတော့ဒီအုပ်စုကနေဒုတိယတက်လာတာ PSG ကအရင် PSG မဟုတ်တော့ဘူးနော်နာမည်ပဲရှိတော့တဲ့ PSG ပြီးတော့အဲ့လောက်မကောင်းတော့ဘူးဆိုတော့ Sociedad ကိုသူတို့အဲ့လောက်မလဲဘူးဒါပေမဲ့ PSG ကန်ကောင်းတာက
သူကြားလို့ရတဲ့အသင်းတွေအားလုံးထဲမှာအချောင်ဆုံးအသင်းဖြစ်တဲ့ရဲဆိုစီတက်နဲ့တွေ့တဲ့အချက်ပဲကြီးကောင်းတဲ့ပွဲပဲဒါပေမဲ့ဆိုစီတက်ကပီအက်ဂျီအသင်းနဲ့ကြားမှာတိတ်ကွာဟာချက်မရှိဘူးပလေးဆိုင်အောင်ပီအက်ဂျီတဲ့ဆိုစီတက်ပူတော်ကောင်းသေးတယ်ပီအက်ဂျီမှာကအင်ဒီဗီဂျူရယ်ပေါ်ဖော်မန့်ပြနိုင်တဲ့ကစားသမားတွေရှိပေမဲ့ဆိုစီတက်ကအသင်းလိုက်စူးစီးမှုကအကောင်းပြီးတော့တက
Lucas Marquez Turan Atletico Madrid မှာလည်း Morata နဲ့ Griezmann အပါအဝင် 2 သင်းလုံးက တကယ်ကိုကောင်းတယ် ဒီဘွဲက တကယ်ကို ခံမှန်းရခတ်တယ် Inter Milan ကလည်း ပြီးခဲ့တဲ့ Champions League Final တက်ထားလို့ Simeone Inzaghi လက်ထက်မှာ DRD Inter Milan ရဲ့အခြေစုံက ကြောက်ဖို့တော့ကောင်းတယ် Atletico Madrid ကမှ နောက်ပိုင်းဘွဲတွေမှာ နည်းနည်းလေး shaky moment တွေဖြစ်တယ် ဒီဘွဲကတော့ လုံးဝကို 50-50 ဘွဲဖြစ်ပြီးတော့ 2 သင်းသလုံး တတ်နိုင်တဲ့ အခွင့်အရေးရှိတယ် နောက်ဆုံးတစ်ဘွဲကတော့ Napoli နဲ့ Barcelona ပါ Barcelona ရော Napoli ရော DRD မှာ အကောင်းဆုံးပုံစံမမြင်ရဘူး Barcelona ကအခု Xavi လက်ထက်နောက်ဆုံးပွဲတွေမှာ down shot struggle ဖြစ်တယ် အထူးဖြင့် away ကွင်း သွားကန်ရတဲ့ ပွဲတိုင်းမှာ ယုတ်ကန်နေရတဲ့ ချက် away ကွင်းမှာဆို သူတို့ Porto ကိုနိုင်ပြီးတော့ Shakhtar ကိုရှုံးတယ် Antwerp ကိုရှုံးထားတယ် Napoli ကတော့အခုလက်ရှိမှာ Real Madrid ကိုရှုံးတာကလည်းယင် သူတို့ရဲ့အိမ်ကွင်းအားကောင်းတယ် ကစားအားရှိတယ် Napoli မှာတကယ် individual performance ပြနိုင်တဲ့ Kvaratskhelia တို့ Osimhen တို့လို play တွေရှိတယ် Barcelona တဲ့ရဲ့ပြဿနာကအခု Lewandowski ခြေကျနေတဲ့အချက်ပေါ့ အဲ့ဒီချက်ကတော့ Barcelona တော့ခက်ခဲမယ် ဒီဘွဲကတကယ်ကိုထိစီ draw ဖြစ်ပြီးတော့ တိုက်စစ်အသားပေးတဲ့ နှစ် သင်းရဲ့အပြိုင်ပွဲပေါ့လေ ဆိုတော့ Champions League ပွဲစဉ်တွေရဲ့ပထမအကြော်ကို February 23-24 နဲ့ February 20-21 မှာကမယ် ဒုတိယအကြော်ကို March 5-6ရက်ကနေ စနစ် 23 မှာကမယ် ဒါက Champions League ရှုံးထွက်အဆင့် Champions League ပွဲစဉ်တွေရဲ့ quarter final ပွဲစဉ်တွေကို match လာ 15 ရက်နေမှာ မင်းနိုင်ပြီးတော့ ဒီချိန်မှာတော့ final တက်မဲ့ လမ်းကြောင်းဆွဲမှာဖြစ်ပြီးတော့ ဘိုလူပွဲကို ဂျွန်လ 1ရက်နေ 2024 ခုနှစ်မှာ London မြို့က Wembley ကွင်းမှာကျင်းပမှာဖြစ်တယ် ဆိုတော့အခု တကယ်လို့များ ရှုံးထွက်အဆင့်ကနေ ကျော်ဖြတ်ပြီးတော့ quarter final ကိုရောက်ရင် စုချင်းငွေအနေနဲ့က 10.6 တန်းထက်ရမယ် အခုရှုံးထွက်ရောက်တာတော့မှ အသင်းတွေအားလုံးက Euro 9.6 တန်းထိရရှိပြီးတော့ quarter final ကိုတက်ရင် Euro 10.6 တန်းထိ ရမှာဖြစ်တယ် ဆိုတော့တစ်ဖက်က Europa League ပွဲမှာတော့ အခု လောလောဆယ်မှာ Feyenoord နဲ့ Roma ကြတယ် AC Milan အသင်းက Rennes နဲ့ ကြတယ် Lens နဲ့ Freiburg ရှိပြီးတော့ Young Boys နဲ့ Sporting Lisbon Benfica နဲ့ Toulouse ကဲ Braga နဲ့ Karabakh Galatasaray နဲ့ Sparta Praha Shakhtar Donetsk နဲ့ Marseille ဆိုတော့အခု လောလောဆယ်မှာတော့ Champions League ဆင်းတာတွေက AC Milan အတွက်ရော Galatasaray ပွဲလည်းရှိတယ် ဒါပေမဲ့ အခုလက်ရှိအနေထားအရ ဒီ Europa League မှာတော့ တိတ်ထူးကြမရှိဘူး ဒါက round of 32 ပေါ့လေ ဒါ Liverpool တို့ Bayer Leverkusen တို့ Brighton တို့ဒီသင်းတွေကတော့အုပ်စုပထမနဲ့ရောက်နေတယ် ဒီရှုံးထွက်အဆင့် 32 သင်းအဆင့်ကအနိုင်ရတဲ့ အသင်းကခုနရှုံးထွက် 16 မှာ automatically တက်ထားတဲ့ Liverpool တို့ Brighton တို့ Bayer Leverkusen တို့လို့ အသင်းတွေနဲ့ ကန်ရမယ် ဆိုတော့ကျွန်တော်အမြင်ပြောတာတော့ Feyenoord နဲ့ Roma က ပြီးခဲ့တဲ့ တစ်နှစ်ကျော်တုန်းက သူတို့ conference မှာ တစ်ခါတွေ့တယ် နောက် Europa League မှာ တွေ့ခဲ့ဘူးတယ် AC Milan ကတော့ Rennes နဲ့ ကပြဿနာမရှိဘူး AC ဖြစ်နိုင်ပေမဲ့ RC Lens နဲ့ Freiburg ပွဲလည်းကြီးကောင်းနိုင်ပြီးတော့ Shakhtar နဲ့ Marseille ပွဲလည်းကြီးကောင်းနိုင်တယ် ဒါကတော့ Europa League ပေါ့လေ Europa League မှာ အခုကျွန်တော်တို့ round of 32 ပေါ့လေ knockout round ကိုရောက်တဲ့အခါမှာ Europa League ကပတ်စံကတော်တော်လေးနည်းတယ် Europa League ကအခု knockout round ကိုရောက်လာတဲ့အချိန်မှာ စုချင်းငွေက အခုလက်ရှိမှာ Europa League က Euro 5 သိမ်းပဲရပြီးတော့ ရှုံးထွက် 16 သင်းရမှာ 1.2 သန်းပဲရမယ် ဈေးကတော့တော်တော်လေးကွာတယ်နော် Champions League နဲ့ပြီးတော့မှ အခု Europa League ရဲ့ final ကို လာမယ့် 2024 ခုနှစ် မေလ 22 ရက်နေ့မှာ Aviva Arena မှာကျင်းပမှာဖြစ်ပြီးတော့ final ပွဲကတော့ စိတ်ဝင်စားစရာဖြစ်တယ် တချိန်တည်းမှာပဲ Conference League ပြိုင်ပွဲမှာတော့ အခုလောလောဆယ်မှာ Maccabi Haifa နဲ့ Grand ရှိတယ် ပြီးတော့မှ Molde နဲ့ Liga Warsaw ရှိတယ် Europa League ဆင်းလာတဲ့ IS က Bodo Glimt နဲ့ရှိမယ် Olympiacos နဲ့ Fenerbahçe Real Betis နဲ့ Dinamo Zagreb ဦးနေစိတ်နဲ့ Itran Frampa တစ်ဖက်ကတော့ Ludogorets နဲ့ Savatthi နဲ့ Standard Gun နဲ့ Slovan အသင်းတို့တွေ့မယ် ဆိုတော့ Europa League ကတော့အရန်ကြီးကောင်းတဲ့ အသင်း တွေ ကအခု နောက်ဆင့်ကို တက်ထားပြီး ဖြစ်တယ် ဒါ Europa League ပွဲစဉ်တွေကိုတော့ ကျွန်တော်တို့ Champions League ပြီး Champions League မှာ တို့ ကျင်းပမှာ ပေါ့လေ ဒါ Conference League ကလည်း ဒီတိုင်း ပေါ့လေ Conference League ဆိုတော့တော်တော် နည်း သေးတယ် အခု Qualifying Knockout Stage Round မှာ အနိုင်ရတဲ့ အသင်းက Euro 3 သိမ်းပဲ ရပြီးတော့ ရှုံးထွက် 16 သင်းကို တက်ရောက်တာနဲ့ Total အပြည့် တို့ ရမှာက Euro 6 သိမ်းပဲ ရမယ် Champions League မှာ တေးဘွဲတစ်ဘွဲတော့ Euro 8 သိမ်းရှိတယ် ဆိုတော့တော်တော်လေးတော့နည်းတယ် နိုင်ဘွဲတစ်ဘွဲက 2.8 million 1.8 သန်းရှိတဲ့အချိန်မှာ Europa League Conference League တို့ Conference League ကို ရှုံးထွက်အဆင့်ရောက်တဲ့အသင်းတော်မှာ Euro 6 သိမ်းမရမယ် ဒါတော်တော်နည်းတယ်ပေါ့လေ Europa Conference League ပြိုင်ပွဲရဲ့ final ပွဲစဉ်တွေကိုတော့ Greek Tiger A သင်းမျိုးမှာ မေလ 29 ရက်နေ့မှာကျင်းပမှာဖြစ်ပါတယ် ဒါက Europa Champions League ဒါ Europa League နဲ့ Conference League ပြိုင်ပွဲတွေရဲ့ ရှုံးထွက် 16 သင်းအဆင့်အပါအဝင် Playoff Round of 32 ရဲ့ Conference League နဲ့ Europa League ပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်